나는 내가 맞추기로 막 아따가 나서 듣네 봐 고아리 나야 봐 나는 너가 내는 나도 돼야ဖြစ်나 봐နော်ဖြစ်နေတော့romantic ဆရာနဲ့ပြနေနေဆရာတွေပြောဒီရိုးအမှုတွေကမကောင်းတော့ဘူးပေါ့နော်ခွဲမရတော့မဲ့အခြေအနေဖြစ်နေတယ်လို့ပြောတယ်ဘာလဲအထက်ကနေစူးပြီးတော့ထိုးပြီးတော့နာတာပေါ့နော်လမ်းရှင်းပြောလို့ရှိရင်ဆရာ9မိနစ်လောက်တော့မှကောင်းကောင်းသိမ့်မလျှောက်နိုင်တဲ့အနေထားရှိသွားတာပေါ့နော်မပြည့်ဆရာဝန်ကဒူးကောင်းကိုဓမှတ်ရိုက်ခိုင်းတယ်ဓမှတ်ရိုက်ခိုင်းတော့OA severe ဆို severe OA ဆိုပြီးသူကပြောတယ်ပြောတော့အဲ့နဲ့မဖြူအောင်ခွဲမရတော့မဲ့အခြေအနေဖြစ်တယ်ပေါ့နော်ငါတို့ January လ10ရက်နေ့မှာဆရာဘူရနဲ့ tele-consultation လုပ်တယ်အဲ့ဒီခါနဲ့ဝင်တော့ကျမတို့ကဘယ်လိုခေါ်မလဲယုံကြည်တယ်ဆရာရယ်ယုံကြည်တဲ့အတွက်ကြောင့်လေပထမတော့နည်းနည်းတော့ဖြစ်တယ်နောက်ပိုင်းကျတော့ကျမစိတ်ကိုလျှော့ထားလိုက်ပြီးတော့ The diagnosis is osteoarthritis. The staging of the knee is stage 4 already. You can see from the picture that it's bone on bone. Normally we classify with the KL classification into 4 grades. Fourth is the worst one. In this case, it's the 4th grade already. So it means like every time when she moves, it's bone on bone. That's why it causes the pain and stiff. So in this case, we use the robotic assistant with this knee replacement. The benefit for the robotic surgery knee replacement, the first one is about precision. It's like 99.9% precision for the cutting, for the position of the implant. And second of all, this minimal invasive. So the recovery is very fast and it's painless surgery. စိတ်ဓာတ်နဲ့ပတ်သက်ပြီးတော့အဆင်ပြေပါတယ်ဆရာစပါတော့အခုလောလောဆယ်တော့ဒီမေ့စေးအချိန်နဲ့ကြောလေးနည်းနည်းပေါင်နေကျင်တာလေးတွေတော့ကြံတာပေါ့နော်ကျင်တာနဲ့တင်းတာလေးတွေကြံတယ်ဒီကခွဲတဲ့ဒူးကောင်းထဲမှာတော့ဘာမှသိတော့ affect သိမဖြစ်ဘူးဆရာ The surgery went very well as we planned because like I said previously because we use the robot so everything is precisely correct like 99.99% for the cutting and for the placement and for the position of the implant. The second one is we use the minimal invasive technique. So everything will be like fast recovery and painless. And the third one, we can spare the muscle part that like we didn't cut the muscle. So everything is perfect. As like second week, she can get rid of the cane or even walker. She can walk really. And about the using of the stair, she can use after like 3 weeks. So everything is pretty fast when compared to her age. ဆရာကတော့တဖြည်းဖြည်းဖြစ်သွားမယ်3လလောက်အထိတော့ဒီရောင်နာလေးတွေပိုင်းကတော့ကြံအောင်ပဲပေါ့နော်တဖြည်းဖြည်းတော့ကောင်းသွားမယ်ပေါ့နော်ဆေးရလေဆေးတောက်ဆေးတစ်မျိုးလေးပေးတယ်ကြံတော့ဘာမှလုပ်ဆရာမလို့ပေါ့နော်ဒီက exercise တွေကိုတေချာလုပ်ပေါ့နော်အဲ့လိုတော့မှားလိုက်ပါဆေးနဲ့ပတ်သက်ပြီးတော့ဘာခက်ကမှမရှိပါဘူးဆရာခွဲစိတ်တဲ့ဆရာဝန်ကိုယ်တိုင်ဆရာဘူရောဒီ nurse တွေရောအရင်1 minute ဖြစ်တဲ့အတွက်ဒီကျမတို့အတွက်တော်တော်လေး emotive ရပါတယ်ကျမကတော့ရှေ့ဆက်ပြီးတော့ကျမကငကိုတဲ့လဲတာပတ်တာသွားတဲ့လူဆိုတော့ပို့ပြီးတော့ဆရာကောင်းသွားပြီဆိုရင်တော့ကျမတော်တော်လေးတော့ပျော်တာပါဆရာကျမတော့လောလောဆယ်ကျမနဲ့ပတ်သက်ကြောင်းအကိုတွေလည်းရှိတယ်သူတို့လည်းကျမပြောပြတယ်ရုံးမှာလည်းအဲ့လိုမျိုးအမတယောက်တော့ရှိတယ်သူကပြန်လာရင်တော့တဲ့အမကိုလည်း sharing လုပ်ပေးအောင်ပါနော်အဲ့ကြလို့ရှိရင်လည်းအမလည်း